就是呀，各方围绕机要发表。滚呀！我来地拐的，十块吧。等早呢，长根呢，我讲，你不讲我办一条吗？办面阿伟的十票，办那五百。看猫咪，今朝碰上了呗，今朝背嘛，今朝碰了没得呢？今朝你呀，表表表表，哪里拉筋？我办了钱包没收了，那你要收了，没那么无聊的。我办一张，准备的多，给三万一包呀。完了吧，我办了这么三样鱼呀。我办东东了多，西么包鱼好点，我办，他都赚了都看嘛的。完了吧。来玩嘛，一条路那边，半半的路，奶奶叫我那边。来玩嘛，来玩嘛。完了吧？完了吧？来玩嘛，你那个半年的，好吧，好的。
အပိုင်လဲလောနေရေထောင်လဲလောနေပြဟုတ်တယ်ကောင်းပါတယ်သူတို့နှစ်ယောက်ဒီတိုင်းပါပဲလက်ဝမ်းပါဝမ်းလက်ပါဝမ်းလက်ပါလက်ဝမ်းပါလက်ဝမ်းပါဝမ်းလက်ပါဝမ်းလက်ပါဒူးလက်ပါငပန်းနှစ်နှစ်ကတော့ငပန်းကောင်းတယ်ဗျရေထောင်းနဲ့တွဲလိုက်တယ်သူကတူးလက်ပါရုပ်ကြည့်မှုလည်းပုံမြင့်တယ်ဆိုတော့သူတို့နှစ်ယောက်ကကောင်းပါတယ်တူးလက်ပါမဟုတ်ဘူးဗျခုမှစတာဗျအမှတ်ကြီးမဟုတ်ပါဘူးအမှတ်သေးပါလာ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 သိန်းစောဘရော့တလုံးမိပါတယ်ဗျလက်တူးပါနိုင်လင်းကခုမှခတ်တာဗျအမှတ်ကြီးမဟုတ်ပါဘူးလက်တူပါတူလက်ပါကိုချူနင်းနေလားဆိုပြန်စီးပေါ်တူလက်ပါလက်တူပါလက်တူတောင်ကဲတော့မတ်တက်ပြီဗျ1 2ပါ1 2ပါတူဝါကဘိုးရဘိုးရဘုကတောင်းချီမြောက်ပြည့်နေရတူဝါတူဝါမှာငါတော့ရှိပါပြည့်နေဒီကကဟဲ့ဝါတူပါတိမ့်တော့လေကောင်းတယ်ဗျမြန်တယ်ဟုတ်တယ်တိမ့်တော့လေလေးပေါ်မှာလွှားတာဟုတ်တယ်လွင်မိုးရလွင်မိုးရငပိုင်းလောနေဟုတ်တယ်ဗျတပလီဟာဘရောဘရောဘရောဒီခဲဆောဟောချာအေးရှင်းဘရောလာဝေးတူဝမ်းပါညနေမှရောက်လာညနေညနေညနေလာခင်ဗျာညနေညနေလာတို့ရောက်ညနေလာခဏလိုက်တော့ဝတ်တူဝမ်းပါတူဝမ်းပါเราจะเราจะเราจะเลยเราจะเลยเฮ้ยสิเฮ้ยเฮ้ยไม่เปียกดิวันที่ว่าไม่ไปล้อนี่ห่อดิเปีย तू ล้อนี่เลยล้อๆดิห่อดิวันที่ว่าวันที่ว่าเฮ้ยเอาอย่างนี้เลยเฮ้ยยาอีซิเบ้อีซิเบ้กันมาดูวะมาโอเคงาป่ายซิ้นข้อว่าตลอดก้าวเลยแกตองร้อยทีเนี่ยวะป่ายตองให้1000ทีเนี่ยแหละดูวะมาตอง5ตองหมดเอ๊ะคุณน่ะถั่วเนี่ยดูวะดูวะมาป่ายตองร้อยทีเนี่ยเฮ้ยဘောနာဘောကကလာဒီကကလေးလေးယူနေတယ်လေးယူစစ်စုံအစ်စုံလေးအစ်စုံလေးအစ်စုံလေးဘယ်နေရေမရှိတော့ဘူးလားရေရေရေမြေကြီးလာကြည့်နေတော့ရရှိပါလေရော1 2ပါဘောနာဘောကလာဒီကကလေးလေးယူနေတယ်လေးယူစစ်စုံအစ်စုံလေးအစ်စုံလေးအစ်စုံလေးဘယ်နေရေမရှိတော့ဘူးလားရေရေရေမြေကြီးလာကြည့်နေတော့ရရှိပါလေရော1 2ပါဘောနာဘောကလာဒီကကလေးလေးယူနေတယ်လေးယူစစ်စုံအစ်စုံလေးအစ်စုံလေးဘယ်နေရေမရှိတော့ဘူးလားရေရေရေမြေကြီးလာကြည့်နေတော့ရရှိပါလေရော1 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 2ပါဘောနာဘောကလ
ဟုတ်တယ်ပြငါပိုင်လဲသူလဲတုံးတုံးခတ်ပြလဲလဲတမျိုးဖြစ်နေသူလဲအခုတူးတူးခတ်တဲ့ပွဲမှာတော်တော်လောနေသူအမှတ်တက်မှမတက်ဘူးပြန်ဟုတ်တယ်ခင်မောင်မြည်ရေရှိမှာတင်းစော်နိုင်တော့မပြောမရောက်ပြဒီတူးတူးတွေကမျှပါဗျာ1 2ပမေတ္တာကောင်းမေတ္တာကောင်းတယ်ဒူဝမ်းပါဟောတိုင်းပေါ်ကောင်းမပေါ့ဘူးဆက်ခလေးတူဝမ်းပါတော့ကောင်းမလို့ရတယ်တူဝမ်းပါမောင်တော်ကြီးတို့ခါးလာမှာကြိုက်ပါတော့တူတူဝမ်းပါဟေးပေါ့ကြီးလေးမလို့မလောင်သေးဘူးစာဖို့တည်းလေစာဖို့နိုင်ဘူးလို့ပါတူဝမ်းပါငပိုက်စာပဲပေါက်သွားပြီတလုံးตรีวะมางะไปมัดตับอยู่อ่ะเฮ้ยทําอะไรไม่รู้ทําอะไรไม่รู้ทําอะไรไม่รู้ฮึดิฮึดิฮัลโหลเนี่ยเดี๋ยวเดี๋ยวแล้วก็ว้าเฮ้ย1 3บาเอ๊ะมาเลยตั้งโซตองกว่าဟုတ်တယ်ပဲตั้งโซตองกว่าပါရှင်းကြီးတယ်ဟဲ့တဲ့ပါရဲ့မိကောအဲ့ရှင်းလို့ရပြီပါ1 3 1 3ပါဟုတ်တယ်ဗျငပန်းအတိုင်းမှာပဲလောတယ် तू อ่ะဝိညာဉ်ကမဆက်မဟဲ့ဟာဝိကောတောက်ကြပါလားမဟုတ်ပါဘူးဟဲ့ဟေးဟာ3ဝမ်းပါဂျေတာဘရော့ဒ်လုံးပြီးတယ်ဗျဟာတော့လောလောကွဲတာကွဲตรีวะมาตรีวะมาဟုတ်တယ်ဗျငပိုင်ငါတဲလိုက်လို့ပြောပြီဟုတ်ကပြောပြမယ်ဗျเนาะအောင်သူရေပြောပြလိုက်ပါမယ်ဗျเนาะ1 3ပါวันตรีบาง่ายไปเนี่ยเนี่ยเปียเอาดิเปีย2 3บาตรุไปได้แมตช์เนี่ยดองเกรุแมตช์แท้ๆเปีย2 3บาตรุ3บาตรุ3บาตุ3บาฮะ3 2บาไม่ได้ไปออกไปหรอกดองแกซี้จ่อไว้เหรอเฮ้ยเหรอ3 2บา3 2บาเนี่ยตรงนี้ไม่เอาตรงนี้อยากเจอแล้วตองแล้วฮะไปเสียเอาล่ะไปเสียบี้ว่ะ3 2บา3 2บาครับมาต่อไปอ่ะเร็วๆๆมาต่อไปอ่ะทำไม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 อ่ะတော်ငယ်သိန်းတော့အခုမှတွဲတာတော့မဟုတ်ပြဲသူတို့တွဲနေတာကြာပြီပွဲမတွဲကြတာပါသူတို့ခက်ပါတယ်တွဲခက်ပါတယ်အဲ့ဒီပြိုင်ပါလေဟာကျောင်းသိန်းတော့ဒီပွဲနိုင်မေပကြီးခေါ်မယ်ဟုတ်ကဲ့ကျွန်တော်ပြောလိုက်မယ်နော်ကိုသိန်းတော့အဲ့ဒါဆိုတော့အားတက်သွားမှာဗျာနော်အခုကသိန်းတော့လိုဘက်ကဘေးကြီးထက်ထွက်နေတာဗျာအခုကငပိုင်လိုဘက်ကခံစားပေးတယ်ဗျာဒီပွဲရတော့ရှင်ကြီးပါလေလားဒီပွဲရတော့ဘက်ကထောင်ခဲတိမ့်သွားလဲမညက်ပါဘူးဒီဘက်ကငပိုင်ရေးထောင်အောင်လဲကောင်းပါလေဒီတူးတူးတွေကမားတဲ့နှစ်ကချုံးပါပဲဗျာဒီနေရာလေဒီနေရာပွဲကြမယ်အတက်ညီနေဟုတ်တယ်အောင်သီးရေးစာပစ်တွေစကားပြောမယ်ဗျာအဲ့ရရမှာစာပစ်တွေကောင်းတဲ့သူကမတ်တာပြီးနိုင်အောင်ပါဗျာ
3-2 Sabah Tang Wamu, Sabah Tanaka, two Tang Yang Yawa, Chinka to Tang Yang. Nine Leo, I've been in Hoga. Three, two, three, two, Yeah, you got it, Hammy. Two, three, ba. Three, two, ba. Yeah, I'm changing a bunch in your chain and a whole game. Three, two, ba. Hey, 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 Fight two ba, ngapai nom bat tao tao ya. Fight two ba. Tên do sabi mà thua ya, bùn bùn. Tên do là thua luôn ya, này lo chạy đây lùi thua ba. Đồng lê vừa thua khai nhà cô lô rồi. Mà mà khác đây bây giờ nó. Chỗ nó tệ vui chứ, đá bi chỗ nó không mà. Fight two, two, five, two, five, Two five Three five ba. I find only the hold it. I find Peter Maddy, hold it. Three five ba. Andi ai mana wala dia Tong ke na sao mai na ba bia hok ke Yu tu ngapai wa wa kha jin la ke lai ba bia kha pe li ma tu ne jin mo 53 ba Three five Nasi, they don't nothing in Chaman, hold it to so long a general woman, nothing in Manare. He do have a Shinkado, Madorza Tijara. Three five, Babia. Wait, yeah, four five. Don't get on my tattoo, yeah.
这个工人就来了。好，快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 。嗯。Five four 吧。你都要好的，现在你变少你要好的。现在你都玩个。Five four 吧。我把你三百龙包呀 ，six four 吧。四破吧。哎，对呀，对呀。哦，四吧。我把你烤出来三里的路呗。五、四、五、四吧。四破吧。很漂亮，张虎，各方围绕节约嘛，宝贝。四铺吧。三万铺吧。三万铺吧。三万铺吧。鞋匠不知道露米的呀 ，A 坡吧。A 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 坡吧。奶铺吧，我帮你撒杯子龙吃饱的吧。奶铺吧。那回来没有？我们奶铺了，是吧？我也回来没有？奶铺吧。铺奶吗？铺奶吗？奶。南坡吧，南坡吧，拉破吧，搞嘛嘞？也唱了，谁玩嘞？我这都冲完了边，我这十波冲完，我这得波没边，十波都冲完。看猫咪以后，家都叫猫猫呢。好了吧？就拿来干嘛啦？逗它边 ，OK。那奶我皮皮的，你个这都冲完了吧？懂懂嘛？这波没十波冲完，这波别多了吧？服了吧？拉服吧？拉服吧？拉服吧？来吧，破吧，玩破吧，啥他妈来嘛吧？赌破吧，啥他妈来嘛吧？我摆路，啥他妈要我玩呀？赌破吧。好佛吧，我把那他们啥了没压完呀？没得着挂完了。
后付吧，我办了，接到了追啊，都是你要几种这种高的呗，我办。后付吧。万付吧。高嘛的，一条四条的。万付吧。我接小面的，你看过后给不？万付吧。付万吗？哦，小娃娃一的，跟着付吧，剩下么零嘛那个八六年娃的。哦，对呀。会不那时候我办了这么多，好个别，哎呀嘞，都开办了，我办了多多种，这是怎么嘞？